chi na chi tong chi miao ao ya yarana tiya yarana tanga yarana yarana mya tong ba ru ko ayo ti le mya lat song mo yue sik kho ku zo u myo man sho kro ba yi shin bya aisi dan pati dan tong ma kai ma mi wa tamin sat du tapi puren tu dengan bahasan do panara do yada mani sodi rado yada ya kita yang nala jadi dengan bang bulu agam bulu manusia kau mi ada tonga ada sudu sumya tu beku swa ya si naik bahasa labi mungkin tu ni mi swa bi so naik jam bahasa dari biar sunya biar si dia hambandi tidur ni na taha insa tilang teman ya sami Anokhan Kattawa Tilan Deta Mebhanti Duti Yambi Ahambhanti Titranena Taha Tiensa Tilan Damanya Sami Anokhan Kattawa Tilan Deta Mebhanti Duti Yambi Ahambhanti Titranena Taha Tiensa Tilan Damanya Sami Anokhan Kattawa Tilan Deta Mi bandi, yamang wadah mi tang wadita. Ama bandi bahasa dia. Namo dada bagawa do arahato dhamma dhammo dada. Namo dada bagawa do arahato dhamma dhammo dada. Namo dada bagawa do arahato dhamma dhammo dada. Namo dada bagawa do arahato. ตัมมันตัมโพธัตตะปุฑันตระณังกิสสามิธัมมันตระณังกิสสามิตังฆันตระณังกิสสามิปุฑันตระณังกิสสามิธัมมันตระณังกิสสามิตังฆันตระณังกิสสามิทุติยัมปิปุฑันตระณังกิสสามิทุติยัมปิธัมมันตระณังกิสสามิทุติยัมปิตังฆันตระณังกิสสามิ ตุติยัมปิบุฑันตระณังกิสสามิตัตติยัมปิบุฑันตระณังกิสสามิตัตติยัมปิธัมมันตระณังกิสสามิตัตติยัมปิตังฆันตระณังกิสสามิตัตติยัมปิบุฑันตระณังกิสสามิตัตติยัมปิธัมมันตระณังกิสสามิตัตติยัมปิตังฆันตระณังกิสสามิติตระณกัมมันตังปริปุณณังอะมาบันติบาสิเมยะ Panati Bada Virami Deka Brandamadi Yami Adena Dana Virami Deka Brandamadi Yami Adena Dana Virami Deka Brandamadi Yami Kamedu Mesa Sara Virami Deka Brandamadi Yami Kamedu Mesa Sara Virami Deka Brandamadi Yami Muda Wada Virami Deka Brandamadi Yami Buddha Wara Virami Deka Brandamadi Yami Dura Miraya Mesa Bamada Dana Virami Deka Brandamadi Yami Dura Miraya Mesa Bamada Dana Virami Deka Brandamadi Yami Imani di darani nata bensa di landam mandaru gangkatawa abama di nata mbadita. Ama bandi bahasin. Kali-kali miyama kosa dekari tongtong ya. Kona saya cakku. Kona saya konaku patama wazu lazan saliye. Tainu suina patama wazu labian neba. ခရစ်တဂရိနထောင်းစေငါခုနှစ်ကျွန်လ30ရက်အင်္ဂါနေ့ညနေ့ချိန်ခါဝဲအမေရိကန်နိုင်ငံနိဗ္ဗာန်ပြည်နယ်လက်စ်ဝီကမြို့ဆေးရဓမ္မကျောင်းတော်အတွင်ဝဲဆေးရဓမ္မရိတ်တာဤပစ္စည်းလေးပါတိုင်းကတိုင်းကမှမြတ်ဖြစ်ကြကုန်တော်မြန်မာမိသားစုများအားဟောကြားမိတရားကောင်းစင်ကတော်တိစ္ဆာနိလောကထစရိယမိရတဲ့တရားတော် ဒီစာနိလောကတ္ထစရိယတရားနော်ဒီစာနိလောကတ္ထစရိယဒီစာဆိုတာအာလုံးတိပဲတယ်ထာဝရအမြဲထာဝရမှန်ကန်မှုရှိတယ်မှန်ကန်တာကိုဒီစာ
စကားပြောတဲ့နေရာမှာမှန်ကန်မှုဆိုတဲ့တိစ္ဆာစကားပြောဆိုကြတယ်ဒါပေမဲ့စိတ်ထက်မှာတော့အကောင့်ထင်းမြန်ဖို့ခက်တာပါလောက်တာမှန်တယ်ပြောရတဲ့လောက်တယ်အဲ့လိုလဲတိစ္ဆာတမျိုးပါ ဒါဒီစာလေးပါးကလည်းအဲ့ဒါလည်းတိစ္ဆာပဲ။နောက်လောကတ္တစရိယဆိုတာလောကအကျိုးကိုအကျိုးစီးပွားကိုဆောင်ရွက်ခုနတိစ္ဆာဆိုတဲ့မိမိရဲ့ဆုံးဖြတ်ချက်လှုပ်ဆောင်ခြင်းမှန်ကန်မှ ဒီလောကရဲ့အကျိုးကိုဆောင်ရွက်တာရောက်ပါတယ်။ဒါကြောင့်တိစ္ဆာနဲ့လောကတ္တစရိယတရားကောင်းစဉ်ပေးလိုက်ပါတယ်။တိစ္ဆာနဲ့ဆောင်ရွက်မှတာမှန်ကန်မှုဆောင်ရွက်မှတာမှန်ကန်တဲ့ဆုံးဖြတ်ချက်ဆောင်ရွက်မှတာလှုပ်ဆောင်မှတာလောကတ္တစရိယဖြစ်ပါတယ်။လောကအကျိုးစုပါကိုဆောင်ရွက်တာဖြစ်ပါတယ်။ အဲစတောတခုအနေနဲ့ပြောရမယ်ဆိုရင်အလိနတတုဆတ်ဆိုတာရှိပါတယ်အဲ့ဒီဆတ်တော်ထဲမှာအချင်းချင်းပြောရမယ်ဆိုရင်ဝိရှိရှိတုန်းကကပိလတိုင်းဩတရပင်ဇာလာမြို့ဆိုတဲ့ဆရာဒိဋ္ဌမင်းကြီး တပါးရှိပါတယ်ဆရာဒိဋ္ဌမင်းကြီးကထင်းနံအောက်ဆိုနေတဲ့အခိုက်မှာဒုက္ခဂရိတ္တစ္ဆာဘလူးနဲ့ဂရိတ္တစ္ဆာတခုပြုတ်ခဲ့ပါတယ်ဘာဂရိတ္တစ္ဆာဆိုလဲဘလူးကိုအစာခံရမယ်ပေါ့ဘယ်ချိန်ဘယ်နေ့ဘယ်ရက်လာမယ်ငါးစားခံမယ်စတယ်အဲ့လိုဂရိတ္တစ္ဆာပြုတ်ထားတာရှိပါတယ်အဲ့လိုပြုတ်ထားလိုက်တော့ ဆရာဒိဋ္ဌမင်းကြီးကအချိန်တန်တော့အခါဒုက္ကလန်တိုင်းကြီးအုပ်ချုပ်လုပ်နေတဲ့ဘယင်တစ်ပါးဖြစ်တာအတွက်ခုနတိုင်းသူကြီးတာကလည်းသူ့ကိုလေးစားကြတယ်။နောက်ပါစိပဘူးတွေစိတ္တတွေလည်းမြားစွာအင်းအားတွေမြားစွာရှိတဲ့ဘယင်ကြီးတစ်ပါးဖြစ်ပါတယ်။အဲ့ဒါနဲ့ဒုက္က ခုနဘယ်လိုနဲ့ဂရိတ္တစ္ဆာပြုတ်တယ်အချိန်ရောက်တော့သူ့ကိုဘယ်လိုအစာခံသွားမယ်ဆိုပြီးတော့တိစ္ဆာပြတ်မခံဘူးလောကအကျိုးစီးပွားကိုဆောင်ရွက်ခြင်းတယ်ဆိုရင်တိစ္ဆာဆီရမယ်တိစ္ဆာခြေခံရမယ်မှန်ကန်တဲ့တိစ္ဆာမှန်ကန်တဲ့ဆုံးဖြတ်ရှိရမယ်ဆိုတဲ့အတိုင်းဒုက္ကလည်းတိစ္ဆာဂရိတ္တစ္ဆာပေးထားတဲ့အတိုင်း ဘလူအစာကံသွားမယ်ဆိုပြီးတော့တိုင်းသူပြည်သားတွေကိုအတိပေးတယ်။ဘယင်းကြီးကကျွန်တော်ကဘလူအစာကံသွားရတော့မယ်။နောက်ထီနန်းကိုလည်းတွေးရတားတော်ဖြစ်တဲ့အာလိနတတုမန်သားကိုအနှံလိုက်တယ်။ဘလူအစာကံဖို့ဆိုပြီးတော့ဒါပေမဲ့ ဒုက္ခတော့ဒီလကိုလုံခြုံအောင်စင်ကြယ်အောင်စိတ်စင်ကြယ်အောင်ဆောင်ထင်းတာတဲ့အတွက်ခုနဘီလူကိုဂရိပြုထားတာတိုင်းတွားစားခံမယ်လုံဟုတ်ဆိုရင်လူကအင်းအားလည်းရှိတယ်စစ်တပ်လည်းများစွာရှိတယ်ကဲယူဘီဒီဘီလူကိုလူစစ်တပ်နဲ့ဆိုရင်တွားတိုက်မယ်ဆိုရင်နိုင်နိုင်တယ်တွားပြီးတော့အစာခံဆရာမလို့ဘူးနော်တိုင်းသူပြည်သားတွေနဲ့ လူမတော်ဘူးလို့ပြောရင်အာလုံးလက်ခံကြမယ်သူမတော်ဖို့ပဲအာလုံးနဲ့တောင်းတနေကြတယ်စမ်းတာရှိကြတယ်သူ့ကိုယူနေကြတယ်အားကိုးကြတယ်အဲ့ဒါနဲ့ဆရာလေးတာဘယင်ကြီးကဂရိမပြတ်ဒိသရှိဘယ်လိုအစာခံသွားမယ်ဆိုပြီးတော့ဒီလအပင်ကစွီဒန်စဟေးဆိုတဲ့တိုင်း
Adak go swan chin swanya bazi. Say sin jambu. Lila jang say sin jambu. Sora maso naimu. Sora. Sabi adai, dibayenji gala eti luwa bai. Luwa adak go swan and swan bazi. Luwa kati mapiat. Lila mapiat. Lisa mapiat mu. Mapiat mu. So we don't. Kan yu thara ba. Dua ada go tampu dek matau, taya tampu thare. Tambah darat ya mah, jeda bau ha, jeda bau lu. Lu ya ada go tampu darat bo, tambah darat ya mah jeda bau. Kalau lain macam ni, bama. Tambah darat ni yo siam macam ni, ada lu bawa dua ada. เตดอมเมซวยติตั้งมีดีกะซ่อยกเสยจองมชิวตาโรกะแลอัฏฐาบิดาเอ็งสิมินากะแลอัฏฐาบิดาแล้วกะโบรีวาญาณะโซละอัญญายิชิเดตุโกรีอัญญายิชิเดบามะปูเสียมดูดาจองดูกะดูกะตะกูมะแนกั่วเปะกะติติสัมมะเปียงซองทิ้งเลยอีละดูเส้นเจียงซองทิ้งเลยไอ้ดิคิดีคามาเนาะบงนาริวาระกะ ทุกข์ต้องอยู่แล้วโยโหนี่จ้ะไอ้ทุกข์ตัวนี้ก็ทุกข์ตตระยาติตาตะยาติกาตะสัญญาตะตระภิกขะนี่สุบิรขันธ์5ก็ป่วยสิจิตจองผิดปอลาได้ทุกข์เนาะ ပေါင်းဝင်ခြင်းကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခနောက်တစ်ခုကကံကြမ္မာဆိုကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခလို့ပြီးတော့ဇမနနဲ့ပေါင်းနိုင်တာအဲဒီဒုက္ခလုံးမျိုးကိုဟောကြားနေတဲ့အချိန်ဖြစ်ပါတယ်အဲဒီ၃မျိုးထဲမှာအခုဆရာတိကမင်းကြီးကဘယ်လိုအစာမခံတော့ဘူးဆိုရင် ดูกระดิบอย่างนั้นกระดิบอย่างนี้ล่ะอย่างนั้นสุบิดอกัญจมาสุผิดปอลาเมกัญจมาสุลาเมสุบิดอกูคันอยู่เจ็ดและชื่อเดไอ้ที่คันอยู่เจ็ดอย่างกัญจมาสุมาผิดปอลาอ๋อสุบิดอกลุอสาคันว่าเมที่กัญจมาสุผิดปอลามีสุยังจันทร์คุณน่ะทุกข์น่ะทุกข์กันแหละอะลุปอลาบิดาเว้ย ขันธ์5ก็ปัจจัยจังผิดปอลาในทุกข์เนี่ยบ่าวันจึงจังผิดปอลาในทุกข์ไอ้ทุกข์นั้นမျိုးโหแหละผิดปอลาในแล้วทุกข์เนี่ยมีนะอยู่สะท่าทุกข์นี่ล่ะลงๆจังๆนะเว้ยนี่ละกูเว้ยอุสาเมฤเป็นจริงก็ ธรรมอธรรมแท้มานำမျိုးแท้มาที่เสียติกะมินทิกะธรรมแบบกูเว้ยอุสาเบ้เลยเชิงธรรมกูเชิงควินธรรมอธรรมเชิงควินธรรมธรรมเชิงควินไหนอ๋อจีนซองมาเลยอัตตะกูปรานะมาท้าเว้ย กระดิษฐาဆိုတဲ့ဒီလောက်ဥစာပေးပြီးတော့ဆောင်းတုံးပါတယ်ဆရာတိတမင်းကြီးအဲ့ဒါနဲ့အကြောင်းကြားလာတော့ဘယင်းကြီးကလှုပ်ပြောလိုက်တော့ဘလူအစခံမတော်မယ်ပြောလိုက်တော့ခုနတိုင်းလူပြည်သားလည်းလက်မျောကြဆွေမျိုးတွေကလက်မျောကြနော်ဘိုးချုပ်တွေလက်မျောကြတယ်စတဲ့ အဲ့ဒါနဲ့သူရဲ့သားဖြစ်တဲ့အာလင်နတတုဆိုတဲ့မင်းသားအင်ရှင်မင်းသားကသူကပြောလိုက်တယ်အဖေခမေတော်ကိုစားသားတော်ွားပါပါွားပါမယ်ဘလူအစာခံပါမယ်ဆိုပြီးတော့သားတော်အေးခံပါမယ်ဆိုပြီးတော့တတော်ဦးတင်တာပေါ့သူကဖေးစီကို
Apega, time be mocho de. Time to be that they got Simian Lode, Bendy the Bar. Lila Saint Jere, Elas, Long, Tain that Bendy the Mapsida Dwet, Lugo, Prelapsida Dwet, Lugo Lazare, Apea Dwet, not Lila and Long John Saint Jamushi de. Time to be that Simian Lode, Ocho Mule, Gonde, Nissan in that Gonde. Sialina Mini do yet come with a goza, Luga. Alina Datu Minaga, a day come mebo. Blue as I come mebo, Wame, so be dog, Griga. Yam Yola da Kama, Benny Cumulado. Dado, but a day come me, so be dog. Adana Alina Datu Menda, ancient Mendaga. A day come, so be done. Dwana, what? Dwana, come on. A digaka. Dila, lenin, Dila, swan, ame, don't, Eddie, believe it, ham. Dila, sing there on 10 meter, sub D meter. Dwana. Eddie Ne Chinta Nene Yamla, Biluga, let song you on it about Quena Bayena Kadika would have done well, Biluga Bayen Lame looked in about Tabby met the gay Lara dog, ancient Mina Lani that he did. A Lada Chain Ma, Lada Nema, and Biluga, do let cut out Johnnet, young Bim Boma, let me dot song about. Song chin in a book, but do chin in there. The outer lamala, now got sit up in that boob barn in that lamala, sit up boob barn in lamas swing, now go. Then in that gym and swing, now show ma. Do the outer swing, Michomu. Don't move to you, not Danny, the outer. A sack and mala, so be dog. Mulling janet. A gentle be dog. Young bimbo ma. Song need it. As I mean, the Yota Bellada, the Gelada, Mina, the Yota, Lada. Menaga, Dila Saint Jay, the Adwajiao, Dila, the Uya Dila, the Gojiao, Beluga. Not your beta about Dula Yelan, not your beta, no, let me meow. And Menda Yoda. Now, your yard ladder, Billu Mamiano, Billu Shiku, Wabia, and Billu. General Pigosa, Pengi Gosa, Siadi, and Mini Gosa, General Billu Asaka, man, so be not Shima, Hotin Shabia, the Yau Ted, no Alana. Billu Gado, Sergeant Saint Mabo, by young Lakuna, Dila Saint Jen and your young Dila to go jump. Tim Mendaga Pakadi Lenet Madong Bennet, Dila Lenet, Da Dongde, Erana Piluga, Sajin Saint Machido, Yan Lu, Chinabo, Diamond, Taya Dom, Babio, Palo Kaina, Ha Menda Tinwa Kui like Om, Subido, Yan Lu like Menda, I hope Tinwa Kui Rabo. Toda ma shabi do yan la yau la do beluna yau la beru a pyan pyo na ha men da mi mwe lai au so bi do yan khai na khai lai do tu pyan ma la nei bi do pyan do ma la kho pyan ma la lo na myet si kwai yin kho pyan ma la lo a de belu ne ne a chin ni ji na bo ma pyan bu yoy yoy da da na be le ke mi mwe de mi mwe bi do Belu tan pyan la de. Eda na tu ga pyo de ha belu chano ga. Belu sa taw phwin yan chano la da ba, phe ko sa la da ba, chano ko sa taw ba. A kan ywe di tai ma sa chin mu so yin chano ga
ตีเมียนตีเมียนบอกกันเนี่ยคงจับไปด้วยคงจับไปตีตีไปมาสามเมื่อส่วนเอลูเจ้าหน้าคงจับมาไหมสาธิตเอ็นตีมีมั้ยสามเมื่อส่วนตีไปมาบอกปลุกนี่เนี่ยตีอยู่สาธิตเอลูอันนี้น่ะแต่ถูกเมียนด่ากันเยอะเลยเยอะดอกเป็นลูกกระดมมาสาเจมุงอ่ะน้ำมีมาสาดอกมีเบียนดอกสุบิดอกคุ้มอ่ะแต่ยัดเยอะไรด่าบอกเมียนด่า ปลูกกับเมนาสิตายเปลี่ยนไปแต่เปลี่ยนไปนามาซาดอมีเบียนดอกนิวิโรเบียนดอกสุบิดอกเปลี่ยนเท่าไรแต่ไอ้ที่ข้ามาเป็นเมนากะนิวิโรเบียนวาระบ่เมนายันนะดีละตะกุยจามปลูกกับซาจินเนสิกมาบ่บ่ไปจ้องเลยสุดอ่ะดีละสิเด็ดดูมาแต่จามิงก์กุญิมาสัตเนียเลย ดีลาชีเดลูกะตองตาไล่เนี่ยส่วนเนี่ยแต่จะไม่เจ้าพิยาบูเลยเจ้าพิยาบูเลยเนาะเจ้าพิยาบูเนี่ยเจ้าบูจีบีเนาะเบลูกะบาลุกเช่นนั่นเลยบาลูดีเลยไอ้ดูไล่บีเนาะจูซองเนี่ยเลยลูกสามะดูยดูยาเลยได้ยังดีเมนากาเลยดูยดีลาเจ้าบีลูกาเลยซาจินเนสิกมาบู ที่ไล่ส่วนใหญ่เจ้ามาพิบูรณ์ก็ที่ไล่ส่วนใหญ่เจ้าอาสามาขันยาเราบอกเอ็มเมนดานั่นโดดเดี่ยวยอดเดียวข้ามมาวันนั้นอาญาจูสูญญาเราบอกเดี่ยวยอดเราเนาะอาสามาขันยาไม่รู้เท่นเลยอาสามาขันยาเราได้ดูบีเดียเด็ดละวันเดียววันตา จูสูจ้าดาวบ่ดูดวาดงกาดาวตั้งดูบีดาเด็กกะจูกะงูจ้าเลยเมนดาเดียเดียโนเมโซดาชัวงูเลยชัววันเนเลยอยู่สามยาเอ็มเอ็มสาดิพิมิวมิวบ่วันเนจ้าเอ็มยานาดาเด็กกะวันตาจ้า วันตาบีแม่คนนั้นอันลีน่าตัดทุกเมนดากะพี่ว่าเลยจันโอกาที่บิลูจีปอริดาระบิลูจีมาสายมาสาดาบุจันโอตีบาร์เลยตาบีแม่ตาวันเชิดลูกรอยาดาบ้า ดีละกูแม่เบี้ยสีอ๋อรอยาดำอ่ะแกยุ่งทีบีลูกกูปูบานนะสิตาเนี่ยตัวได้แม่สวยนายนายเนี่ยไอ้ลูกอันนั้นจะแทบมาเลิกเชื่อมาบุสูบีดอกลอกาเอจูซีบัวกูจะสังเวชเนี่ยเลิกสังเวชเนี่ยสวยมังการเนี่ยสังเวชเนี่ยดีละชีคำดีดอก ดีละเส้นเจเจเนี่ยดีละเส้นเจเจเนี่ยเส้นเจเนี่ยเอาหนีมีดแทบไม่มีเอาสองดงวีดอกฟังการมุ่งเนี่ยลูกก็จะกูสีบัวกูสองเมย์สองเจเนี่ยลูกก็จะกูสีบัวกูสองเจเนี่ยส่วนเนี่ยน้องที่สาชิยามเมย์สูบีดอกโยบีอะไรบ่ ดูกะเมนดาอย่างคนนักเปยงจีกันอยู่ดีละอัตเตแท้ดีละบูชิดเลยอัตเตเดบิเดบิเดชินเดบิเซเดชินเดบิเซตัดขันนะอาศักขันขันบุเซตาบีเมดีละกันหรอมาส่งมาบุตัวอย่างขันยุ่งเจ็บปังกันเลยขันยุ่งเจ็บเส้นเป็นยังไงเนี่ยเมนดาขันยุ่งเจ็บอิมดามะปังกันเลย ไอ้เราขันจะขันอยู่จะมั่งกันได้ด้วยเจ้าโลกะจูซีบัวกูสองนั่นแหละคุณลูกยันลาได้คุณลูกสองสองนั่นเลี้ยงด้วยยาได้ที่แท้มากะไปยังจีกันเลยเอ้ยเจ้านั้นเอ้ยเจ้านั้นเนี่ยตาวันเจี๊ยบีรอตายบีกูต้องได้เอาบูบีรอ
ထမ်းဆောင်နိုင်တယ်မင်းသားကလည်းပို့ပြီးတော့ကူညီနိုင်တယ်ဒါဆောင်းတုံးခဲ့တဲ့ဒီလာကြောင်ဒီလာရဲ့စွန့်ရင်ကြောင်ဖြစ်ပါတယ်ဒီလာရဲ့လက်နဲ့ဒီလာလက်နဲ့အဲတုံးတယ်ဘီလူကိုဘီလူရဲ့ရန်ကိုဒီလာလက်နဲ့ပဲတုံးတယ်ဒီပင်ပကတိလက်နဲ့ဘုံအမြောက်ဆက်တယ်လက်နဲ့တည်းစစ်တတ်တယ်လက်နဲ့အင်းအားတယ်မတုံးပါဘူးအနိုင်ထက်တုံးမဲ့ဆိုရင်ရနိုင်ပါတယ်ဒါပေမဲ့အနိုင်ထက်တုံးရင်တော့ကံတရားဆိုတာနောက်မှရှိပါတယ်လိုက်လာနိုင်ပါတယ်ကိုနိုင်တဲ့အချိန်နိုင်ပေမဲ့မနိုင်တဲ့အချိန်မှာကိုပြန်ခံရတယ်ပြန်လုခံရတယ်အဲလိုတဘောတရားရှိပါတယ်ဆိုပြီးတော့လူရခံယူချက်အင်မတန်မှကောင်းတယ်ဒါကြောင့်ကံကိုချမ်းထားပြီးတော့တစ္ဆာနဲ့မပြီးစင်နိုင်တဲ့အမှုမရှိပါဘူးဆိုပြီးတော့သာဂရဆရာတွေမင်းကြပါတယ်အမှုကိစ္စတခုအလုပ်ကိစ္စတခု PC အောင်ဆောင်ရွက်နိုင်တဲ့ဆိုရင်ကံလည်းခြံလို့မရဘူးကံလည်းပါရမယ်ကောင်းတဲ့ကံပါရမယ်တစ္ဆာလည်းလည်းရှင်းရမယ်တစ္ဆာလည်းပါရမယ်ဒါအဲ့ဒီကံရောတစ္ဆာရောပါမှမိမိလှုပ်ဆောင်တဲ့အလုပ်ကအောင်မြင်တယ်ရေရှည်လည်းတည်တံခိုင်းမြဲတယ်ရှေ့ကသူတော်ကောင်းအဲ့ဒီခက်ကသူတော်ကောင်းတယ်အဲ့လိုကျင်တုံးကြတာပေါ့အဲ့ဒီဆရာလေးကမင်းကြီးလက်ထက်တုန်းကအဲ့ဒီလိုသူတော်ကောင်းတယ်ကိုအဲ့ဒီလိုကျင်တုံးကြတယ်ကံလည်းပါတယ်တစ္ဆာလည်းပါတယ်လို့ကိုပြီးစောင်းဆောင်ရွက်ကြတယ်ဒီလမဒီလမပါဒီလဆိုတဲ့ကံမပါဘူးဆိုရင်မလွဲဘူးလောကမှာအန္တဘုဒ္ဓအန္တိဘုဒ္ဓအယံလောကောဒီလောကမှာတတဝတိအများစုအကံနေဖြစ်ကြတယ်နော်မှန်ကံမှုမလုဆောင်ကြဘူးခံယူချက်မှန်ကံချက်ခံယူချက်လုံဆောင်ချက်နေနေကြတယ်အန္တိဘူတော်အယံလောကောဒါနုကေတံဝိပတတိအနည်းငယ်တော့တတဝတိကဝိပတနာကိုရှုကြတယ်ခုနဒီလက်ဒီလက်စင်ကြအောင်ဆောင်းထိန်ကြတယ်အများစုကတော့မဆောင်းလုံးနိုင်ကြဘူးလို့နော်အတ္တကရတိဆိုကြပါဒါကြောင့်အတ္တိညာဟာဒီလိုမှန်ကန်တဲ့အတ္တိညာကဝိစာလို့ခေါ်တယ်ဝိစာဆိုတာအလင်းရောင်ကြည်ကျင်းလင်းလင်းကြည်ကျင်းလင်းလင်းရှေ့မှခုနအဝိစာဆိုတဲ့အမှောင်မောဟအမှောင်ကိုဖြိုဖျက်နိုင်တယ်ခွင်ချိုးဖြက်အဲဖြောက်နိုင်တယ်ဒါကြောင့်လောကအကျိုးကိုစီးပွားမယ်ဆိုရင်တိစာအမှန်တိစာနဲ့အညီတိစာရှိမှလောကအကျိုးကိုလောကအကျိုးတတ္တဝါတွေအကျိုးကိုများများစောင်းနိုင်တယ်များများစောင်းနိုင်တယ်လို့ဒီစကဝတ္ထုအချင်းချုပ်လေးကမင်းဆိုထားပါတယ်လို့ရင်သင်္ကန်းစာပဲပေါ့အဓိကအချင်းချုပ်ရမယ်ဆိုရင်ဒီဝတ္ထုကဒီစတ်တော်ကခုနဘယင်းကြီးရောမင်းသားရောတီလစင်ကြအောင်ဆောင်းထိန်တယ်တီလပါရမီဖြည့်ကျင်တာပေါ့ပါရမီ7ပါးတည်းမှာတီလပါရမီကိုဖြည့်ကျင်တယ်ပါရမီ7ပါးထက်မှာလီလာပါရမီကိုဖြည့်ကျင်းတဲ့ဆိုပေမဲ့ပရဏနေကို
ဆိုတဲ့ပြအပါရဏနိကိုလည်းရနိုင်တယ်ဆိုတာတိုင်းကျမ်းတဲ့ပါရမီ၉ပါးကိုလည်းအလိုလိုပါပီတာဖြစ်ပါတယ်။နောက်ဒါနပါရမီဆိုတာခုနမိမိအတိုက်ကိုလှူတာပေါ့ပထမကတော့ဘယ်နည်းစုမလို့နောက်ဒုတိယကမေတ္တာလှူမယ်ဆိုတော့အဲ့ဒါလှူတာဆိုရင်ဒါဒါနပါရမီလည်းပါဝင်ပြီးတာဖြစ်တယ်။ ခုနဒီလပါရမီကတော့ခုနပြောပြီးတာပဲ ဒီလနဲ့နဲ့ဘလူ့ကိုအနိုင်ယူလိုက်တာပေါ့ဒီလကကိုစောင်းထိုင်းတယ်ဘီလူ့ကိုမညာဘူးအနိုင်မကျင့်ဘူးအကဲရအနိုင်ကျင့်မှဆိုရင်လက်နဲ့တွေးလက်နဲ့တွေးရစစ်တပ်နဲ့ဆိုရင်နိုင်နိုင်တယ်ဒါဒီလနဲ့နဲ့ပမာကကံစောင်းရွက်ပြီးတော့ဒီလကိုမကျိုးမပေါ့ ဆောင်ထိန်တာဘီလူကလည်းမညာဘောမအနိုင်မကျင်းဘူးအဲ့ဒါကဒါဒီလပါရမီနောက်နိခမပါရမီဆိုတာမိမိရဲ့ဝိတ္တရာမှတ်တာပါခွန်းတာမင်းသားမိမိရဲ့ဝိတ္တရာမှတ်တာပါကျန်တဲ့လောကအကျိုးတစ်ဆုံးတစ်ခုကိုမမျောဘူးပေါ့မမျောကိုပဲနဲ့ ဆုံးလိုက်တာဒါနိခမပါရမီဖြစ်တယ်။နောက်ပညာပါရမီအစစအယယအစင်ပြေအောင်ဘီလူကိုဘီလူအတွက်အစစအယယအစင်ပြေအောင်အဲ့ဒါဆောင်ရွက်တာဒါပညာပါရမီပါပီတာဖြစ်တယ်။နောက်ဝိရိယပါရမီနောက်ရေရင်ရင်ရင်သွားစားခံတာပေါ့ရေရင်ရင်ရင် ရင်ကျင်ဝိရိယကဝိရိယပါရမီပေါ့။နောက်ခန္တီပါရမီအစအဆုံးမေတ္တာကဘီလူအတွက်ရောသူရဲ့ခမေတော်အတွက်ရောအစအဆုံးပြီးစီအောင်တီးခန်းပြီးတော့လှုပ်ဆောင်တာဟာလေဒါခန္တီပါရမီဖြစ်ပြီးတာ ဖြစ်ပါတယ်။နောက်တိစ္ဆာဘလူအစားခံမယ်လို့ဖတ်ခံမယ်တော့ဆရာတိတမင်းကြီးကူစားအလိနတတုမင်းသားဘလူအစားခံမယ်လို့ဂရိတိစ္ဆာပတိန်ငင်ပြုခဲ့တာပတိန်ငင်ပြုခရိပြုခဲ့တာတိုင်းဘွားအစားခံတာဒါတိစ္ဆာ ပြောရတဲ့အတိုင်းကတိပြုတာတိုင်းလောက်တာဒါတိစ္ဆာပါရမီဖြစ်တယ်။နောက်အဋိဌာနဘီလူစာနိုင်အောင်ဆောင်ရွက်တာပြီးစီအောင်ဆောင်ရွက်တာအဲ့ဒါအဋိဌာနပါရမီဖြစ်တယ်။နောက် ဘီလူအပေါ်မှာမေတ္တာထားတာဆိုရင်ဒါမေတ္တာပါရမီနောက်ဆုံးဥပက္ခပါရမီအဲဥပက္ခပါရမီကအလိနာတတုမင်းသားကကောင်းကောင်းဆူဆူဘီလူဆက်ဆံတဲ့တမန်မန္တမယဘီလူပြောတဲ့အတိုင်းဒုက္ခတဲ့အတိုင်းလောက်တာမန္တမယလုတ်ပေးတယ် လင်းလျူရှူပြီးတော့ကောင်းကောင်းဆုဆုလင်းလျူရှူပြီးတော့လူလောက်ခိုင်တာဘောရိတာဒမိရတယ်ဘလူလောက်ခိုင်တာတိုင်းခုနသင်ခွေးတာမိမွေးတာစတယ်လောက်ခိုင်တာတိုင်းလောက်တာကိုပဲဒါဥပက္ခပါရမီလင်းလျူရှူတာပေါ့ကိုယ်အတွက်ကောင်းကောင်းဆုဆု ကောင်းကောင်းလို့ဆိုဆက်ဆံတယ်လုပ်တယ်အဲ့ဒါလည်းအဲ့ဒါလိလူရှုတဲ့အတွက်ဒါဥပက္ခပါရမီဒါကြောင့်ပါရမီ၁၀ပါးဖြည့်ကျင့်ပြီးတာဖြစ်တယ်အနိနတတုမင်းနာကပါရမီတစ်ပါးကိုတိလပါရမီဆိုတဲ့ပါရမီတစ်ပါးကိုဖြည့်ကျင့်တဲ့ဆိုပေမဲ့ကျန်တဲ့ပါရမီကိုပါအလိုလိုပါဝင်တယ်ဒီစတော်မှာအဲ့လို
ဒေငံဆာရတယ်အဲ့ဒီလိုပါပဲအခုလိုเจ้ามาเตยานาลาจาတယ်တရားတော်မှာမောင်းတူတော်ကောင်းတို့ကเตยานาลาတယ်တရားနာလာတယ်ဆိုတာပါရမီ7ပါးအလိုလိုပါပြီးတာဖြစ်ပါတယ်เนาะပါရမီ7ပါးဒါနဆိုတာလှူတယ်ဥစ္စံတို့ဥစ္စံတို့ ยังไงธรรมกริกะเลยนวกรรมสัตติปูโสราดาดานะบารมีผิดตัวเลยเนาะตีละบารมีคนน่ะงามาตีละสร้างได้นะดาตีละบารมีผิดตัวเลยอนิกขมบารมีโสราวิเมยไอ้กูสนลุทาเลยนะไอ้มาใส่แล้วไอ้ไม่อยากกูติเป็นโลกิอายุแล้วไม่อยากกูตะชินตุตันตุ ยูยูอาตันสัตติอายุไม่หยอกเป็นเตยาอปอมาอายุหยอกอีดอโลภโทตะกินพี่ดอนี่แหละด้วยเจ้าดาไนขมะปารมีผิดจริงปีนาผิดจริงมีดาแล้วผิดไปแล้วเนาะปัญญาปารมีปัญญาปารมีอสัสสะอย่างสิ้นเปียงออกเนาะคุณตั้วเลยลายีเนาะกามองดากาละปัญญาปาเลย တရားနာဘဝမှာဘယ်လန်းကဝိုင်းရင်အစင်ပြေမယ်အမြန်ရောက်မယ်ဘယ်လိုမောင်းရင်အန္တရာယ်ကင်းမယ်စတဲ့ဖြစ်အဲ့ဒီလိုအဲအကြောင်းရောက်တော့ဘယ်လိုထမ်းရမလဲစတဲ့ဖြစ်အစစအရာအစင်ပြေအောင်လောက်တာဒါကလည်းပညာပါရမီပါဝင်ပြီးတာဖြစ်ပါတယ်နော်ဝိရိယပါရမီဒါဝိရိယကတိပိတာကနော်ကာကြိုးစားပြီးမောင်းရတာ ဒီလာဖို့ရန်အလုတ်ရှိတဲ့ဆိုရင်စောစောစီအလုတ်ပြီးအောင်ကြိုးစားလုပ်ရတယ်နောက်ဒီတရားတော့နော်ဒါနဲ့ဆရာတော်စီကိုဖျားရှိကိုကျမ်းတဲ့တန်ခါလည်းရှိခိုးဒါနဝိရိယတွေပဲဝိရိယနဲ့စိုက်ထုတ်ရတာဒါဝိရိယပါရမီတွေဖြစ်ရတယ်နောက်ခန္တီပါရမီနောက်ခန္တီပါရမီတိခံရတာပေါ့ဗာတိတိခံရတယ်ခန္ဓာအပူတန်းကိုလည်းတိခံရတာအေးတန်းကိုလည်း ဒီခံရတဲ့ပင်ပမှုတန်းကိုလည်းဒီခံရတဲ့ခုလိုနွေးခါမှာအပူရှိန်တရား30ကျိုးဥစဉ်တို့လက်စပိကမှာအပူတန်းကိုခမ်းပြီးတော့လာနေရတာဒါလည်းခန္တီပါရမီပါပဲနော်ဟိုဆောင်းဆောင်းခါမှာဆိုရင်အိမနာမှာချမ်းတယ်တုံချမ်းတုံချမ်းပြီးတော့လာဒါလည်းဒီခံပြီးတော့လာတာခန္တီပါရမီဖြစ်ပါတယ် เนาะเตยาฮอดะเสียรอชื่อยောက်တော့ตะเนียในท้ายพี่တော့ညောင်ไก่ตากูอะเลไม่อยู่เวเตยาอปอมาอายุใส่ตากูแล้วดาแลดีคันมุဖြစ်ပါတယ်ดีคันขันธิปารมีဖြစ်ပါတယ်เนาะขันธิติสสาติสสาဆိုတာစိတ်ကူထားတဲ့အတိုင်း မှန်ထားတဲ့အတိုင်းလောက်တာပေါ့ဒီနေ့တရားနာတော်မယ်ဆိုတော့အဟုတ်တရားနာလာတဲ့ဒါသစ္စာပါရမီဖြစ်တယ်။နောက်အတိဋ္ဌာဏပါရမီဆိုတာဒီတရားပွဲကိုဖြစ်မြောက်အောင်မြင်အောင်အဖက်ဖက်မှာဝိုင်းကူညီကြတယ်။နေရာနေရာခင်းချင်းစသည်အဖက်မှာဆောင်ရွက်ရတာပြီးဆောင်ရွက်တာဒါအတိဋ္ဌာဏပါရမီ ကိစ္စတခုကုဒုတခုပြီးပြေဆုံးအောင်အဆုံးထိရောက်အောင်ဆောင်ရွက်တာဒါဒေဋ္ဌာနပါရမီဖြစ်ပါတယ်နောက်မေတ္တာနောက်မေတ္တာပါရမီနဲ့ဒီမှာရောက်လာတော့တဥ့နဲ့တဥ့တွေ့မြင်ရတော့နှုတ်ဆက်စကားပြောကြတယ်တရားစကားပြောကြတယ်တဥ့နဲ့မေတ္တာထားကြတယ်မေတ္တာပို့ကြတယ်ဒါလည်းဒါမေတ္တာပါရမီဖြစ်ပါတယ်နောက်အချင်းချင်း เมตตาปุจจะเตสนุกเตยาฮอดะตังหาบ่มาจำมาชำนาญเตยาฮอดไหนอ๋อสุบิรเมตตาปุจจะดาละเมตตาปารมีဖြစ်ပါတယ်အဲနောက်ဆုံးပြီးတော့ဥပ္ပခာပါရမီဥပ္ပခာပါရမီဆိုတာကောင်းကောင်းဆူဆူလေးလျူရှူထားပြီးတော့အကောင်းဆူလေးလျူရှာရှူထားပြီးတော့တရားဘောမှာပဲ အာယုံစိုက်ထားတာပါဒါတော့ဥပ္ပခာပါရမီမိမိရဲ့ကိစ္စကြီးငယ်
အတွေ့အတွေ့တွေကိုကောင်းဆောဆိုလို့လင်းလို့ရှုထားပြီးတော့တရားပေါ်မှာအာယုံစိုက်ပြီးတော့နေတယ်တရားနာပြီးတော့နေတယ်ဒါဥပက္ခပါရမီမိမိရဲ့ကိစ္စကိုလင်းလို့ရှုထားတာတော့ဒါဥပက္ခပါရမီဖြစ်ပါတယ်ဒါကြောင့်တရားနာလာကြတဲ့ဆိုတာပါရမီ၁၀ပါးလာဖြစ်တာလဲပြောလို့ရင်ပြောရင်လဲရနိုင်ပါတယ်เนาะဒါကြောင့်ဒီကနေ့တရားနာလာကြတဲ့တရားတော်ဘောင်းတို့တော်ကောင်းတို့တို့တွေ ခုနဆရာတိတမင်းကြီးအလင်းနတ်တို့မင်းအားတို့လူမိမိရဲ့တိလကိုမကျုံမပိုက်အောင်ဆောင်းထိုင်းပြီးတော့လောကအကျိုးကိုညာနိုင်တဲ့မြတ်ညာများတဲဆောင်းနိုင်ပြီးတော့နောက်ဆုံးပြီးတော့ပါရမီ၁၀ပါးကိုတစ်စင်းနဲ့တစ်စင်းရင်းနဲ့ရင်းအောင်ဖြည့်ခြင်းအားထုတ်နိုင်ပြီးတော့နောက်ဆုံးဖြစ်တဲ့ မက်တရားဖို့တရားနိဗ္ဗာန်ချမ်းသာတရားတော်များကိုလွယ်ကူလင်းမြန်စွာမြတ်မောက်ပြုနိုင်ကြပါစေကုန်တည်း။အာတုနာတုအာတုပါဗျာ။ကဲရေးစရာကြောင့်အားလုံးဤသို့ပြီးရောက်စုပေါင်းဆုလိုက်မယ်။ ဤသို့ပြုရမြတ်ပုံညကိုကြည်ထမြင်ကောင်းမြင်မောတော်မူမကကျူတာကျေးဇူးရှင်ဝိမေခင်နှင့်ပါခင်တို့အားရညာပါစေအမြဝေဤမတွေ့နေစာဤကာယကိုဆောင်းတမေတာကိုဆောင်းနာမယ်မလဆေယပေဝေနာဟိ မိတ်တာဆေညာဆရာသမဘောဝကသယမရာဇာဒေဝယကအိန္ဒမုံမာအာကန္တနအတုမယွေအမြတ်ပုံညကုသလကိုရကြပါစေအမြဝေဤတပေတန္တာတတဝဟုနန္ဒလောကအနန္တတွင် မပြစင်ကတတဝတာဘုံဘဝနှင့်ဝိညာဏတိတိနေရှိခဏပါမြတ်စွာဘုံဆုံးဘုံတော်စံတိပြည့်ပြည့်တမယဝိနေယအာအမြကုတုပြေဝေလိုလီတို့တို့ကုတလာဤမုံညကိုအမြရကြလေဖြစ်စေတော်ဝတ္တုန်တရေဤမြေပါတု တိလာတုလျက်တတေယမုတိစေတော်အာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောတာတုတာတုတာတုအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သော တာတုတာတုတာတုအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောတာတု